ကြည့်ရှုနေကြပြည်သက်များလုံးပဲမင်္ဂလာပါရှင်ဒီကနေ့မို့ရိုက်ကူးတင်ဆက်ပေးချင်တာကတော့11 Media Group ကနေ UCB ပြည်လို့လှူဒါန်းတဲ့ကထိန်သင်္ကန်းစက်ကပွဲအခမ်းအနားမြင်ကွင်းပွဲတွေကိုပြည်သက်တွေအတွက်ရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါရှင်အဲ့ဒီလှူဒါန်းမှုလေးကို17/11/2018ခုနှစ်မှာ ARI တိုင်းဒေသကြီး DDA မြို့နယ်တကြားဟင်းဟိုးကျေးရွာမှာတွားရောက်လှူဒါန်းခဲ့တာပဲဖြစ်ပါရှင်အဲ့ဒီလှူဒါန်းမှုလေးကိုနယ်လူသားရုခေါ်ဆင်နိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးလိုက်ပါရှင်11 Media Group မိသားစုရဲ့စံချိန်မြောက်တထိန်အလူတော်ကို Airy Time ဒေသကြီး DDA မြို့နယ်ကြကြဟီယိုကျေးရွာရဲ့ online ချန်ခန့်အစအုံဖွင့်ပြကြောင်းနဲ့ပြုလုပ်လှူဒါန်းခဲ့ပါတယ်ဒီ online ချန်ခန့်ဖွင့်ပြကြောင်းဟာဆိုရင် 11 Media Group မိသားစုမိတ်ဆွေဆရာဝန်တွေစေတနာရှင်အလူရှင်တွေကစူပါဘီဆောက်လှူဒါန်းပေးထားတဲ့အစအုံလည်းဖြစ်ပါတယ်နောက်ဦးစင်းရဲ့ဘွဲကတော့ပတ္တနာဥပုံကျော်ဘာသာဖြစ်ပါတယ်နောက်ကပြီးတဲ့နောက်ပိုင်းကနေရောယနေ့အထိခုနှစ်တည်းပေါ့နော်ဆယ်ချင်းရှိသွားပြီကြည်ရသူကြည်ရသားနဲ့အတူဦးဇင်းတို့ဝမ်းမြောက်ပီတိဖြစ်မိပါတယ်အလှငွေအားဖြင့်ငွေသား350နဲ့ပရိသာပင်တံမိုးပစ္စည်း6သိန်းပေါင်း56သိန်းလူတန်းပါတယ်အဲနာဂပီးတဲ့နောက်ပိုင်းမှာ11 Media Group ကဦးဆောင်ပြီးတော့ဒီစိုင်ကလုန်းရှယ်တာကြီးကိုဆောက်လုပ်လှူဒန်းတဲ့အခါကျတော့နှစ်စဉ်နှစ်တိုင်းဦးဇင်းတို့ကြည်ရွာမှာရှိတဲ့ဦးဇင်းနဲ့အတူရသူတွေတဘာဝဘေးအန္တရာယ်တွေဖြစ်ပေါ်လာရင်အမြန်ဆုံးအသက်တွေမဆုံးရှုံးရလေအောင်စောက်ပြီးတဲ့အတွက်လည်းဝမ်းမြောက်ဝမ်းသာပီတိဖြစ်မိပါတယ်အဲလဲမေမီယာဂရုနဲ့အတူဦးစင်းနဲ့ဆရာတကာတွေကြည်ရသူကြည်ရသားတွေနှစ်စဉ်ဒီလိုကထိန်ခင်းနေဆိုတာအကြောင်းအကျိုးဆက်ဆက်မိလို့ပဋ္ဌာန်းဆက်ဆက်မိလို့ရန်ကုန်မြို့ကနေပြီးတော့တကူတကကုန်းတန်းရေတန်းလာရောက်ပြီးတော့လူတန်းထတာလူတန်းတာယခုလဲလူတန်းတို့နောင်လဲလူတန်းနေမှာဖြစ်တဲ့အတွက်ကြောင့်ဒကာကြီးဒေါက်တာတန်းထောင်းအောင်တို့ဒေါက်တာသိမ်းမြင့်တို့မိသားတို့အားလုံးရုံးဝင်တန်းနေအားလုံးဟာမိမိတို့ရဲ့ဘာသာသာသနာကိုစတဲ့တပိုးစောင့်ရှောက်တော့အားဖြင့်ပြည်စည်းလေးပါးကနေပြီးတော့တပန်းအပါဝင်ထောက်ပံ့တာကိုလဲကြီးရသူကြီးရသားနဲ့အတူဦးဇင်းတို့ကအမျိုးဘာသာသာသနာကိုစောက်ရှောက်ရလဲရောက်ပါတယ်လို့ message ပေးအပ်ပါတယ်ဒီကနေ့ပြုလုပ်တဲ့ကထိန်လူရောကို11 Media Group မှတာဝန်ထမ်းဆောင်နေတဲ့ဌာနအသီးသီးမှဝန်ထမ်းများနဲ့ Managing Director ဒေါက်တာသိန်းမြင့်နဲ့ဖိတ်ကြားထားတဲ့တရားဟင်းဟိုးရွာအနီးတစ်ဝိုက်မှာဧည့်သည်တော်များနဲ့ကျေးရသူကျေးရသားများတက်ရောက်ခဲ့ပါတယ်ဒီကနေ့ပြုလုပ်တဲ့ကထိန်လူရောအတွက်ဝန်ထမ်းများလူရန်သောပရိသတ်ပေးနေ7,500လူရန်မှုကိုရေးဆက်ချတာတို့အမှုမောဒနာခေါ်ယူခဲ့ပါတယ်ထဲမှာပဲကြကြဟင်းဟိုးကျေးရွာမှာကျေးရွာသူကျေးရွာသားများအတွက်7,600ဖို့တည်တည်ရွှေမုံဝင်မုံများနဲ့ရွာသွန်းပြိုပေးခဲ့ပါတယ်ဒီနေ့လူကတော့ဆရာတို့ကတော့ဟိုဝါတွင်းဆိုလဲဝါသူတင်ကန်းကတ်တယ်နောက်တစ်ခါဒီဟိုဒါပါလေကထိန်ဆိုရင်လည်းကထိန်တင်ငန်းကတ်တယ်ကထိန်လူတန်းတာတွေလည်းပြုတာပေါ့ဒီနေ့ဆို10နှစ်တောင်ရှိသွားပြီပေါ့နော်နှစ်စဉ်ဟိုလှူးလှူလာတာပေါ့နော်ဟိုဆရာတို့ကနောက်တစ်ခုကပွင့်တောက်ဆိုတဲ့ဟိုစေတုတ္တရာမျိုးရဲ့မုံဆယ်ထိတ်ကကြောင်တစ်ကြောင်လဲလှူးတယ်အဲ့ဒီကဆရာတော်ကတော့ပြောတယ်ဟိုလှူတဲ့လူတွေကတခါလာပြီးရင်ပျောက်ပျောက်သွားတယ်ပေါ့နော်အဲ့လိုပြောတော့ဒါနဲ့ဟိုအခုလဲဒီလိုပဲဆရာတို့ဟာတခါလာပြီးပျောက်သွားတဲ့တဲ့ဗါလဲတကားတွေမဟုတ်ပါဘူးပေါ့နော်ဒီအမြဲတမ်းပဲဒီအလူတွေကိုဆက်တိုက်ဆောင်ရွက်နေတာပေါ့နော်အဲ့တော့အခုလဲဒီလိုလာတဲ့အတွက်ရွာလူလူတွေကျိုးမှုလူတန်းနိုင်တယ်ရွာလူလူတွေလည်းပျော်ပြီးတော့အားလုံးအဆင်ပြေကြတာတွေ့ရလို့ဒီ11 Media Group ကိုစားဝမ်းမြောက်ပါဒီဘာလေးမှာခုနလူပြစ်တဲ့အကြောင်းရင်းကတော့ခုနအဓိကနံပါတ်၁ကတော့နောက်တစ်ချိန်မုံတိုင်းတက်ခဲ့ရင်ဘယ်နေရာလှူမလဲဆိုတာဆရာတော်ရွေးတာပေါ့နော်ရွေးတဲ့အခါမှာဒါပင်လယ်ဝပဲလေဖြာပုံမြစ်ဆိုတာဒီပင်လယ်ဝဘင်္ဂလားပင်လယ်ရဲ့အဝမှာရှိတယ်နောက်တစ်ချိန်မုံတိုင်းတန်ထပ်ဖြစ်ရင်လေဒီနေရာလေးကထိကိုက်နိုင်တယ်
ठीक है नहीं नहीं दो दिन यार ये चेरे युवा दिन है सो इंडी युवा ये चेरे ये चे भी दे कामा बलू बलू लू डैम में ले सुरा से यार दो ये चीज़ आवा ना ये चीज़ सुरा शीत भी टी डैम हो वाले ये चीज़ दे रहे और ऐ डो ओ शीत भी टी डैम हो सो ये ओ दी अधेबे य Now, Ludana lepide, not a good Lua, Yuai, Dai, Nai, Combono, Lulu Yare, not a good one. I eat no one, Satanyon, a pietor, the John Lima, Oma Yai, Satanyon Lidon, I don't look Luyare. Leven media grew a true yarding with ye, Safaturie, the beating with ye, Junya yarding with ye in the Kupomave, the guy Yadidabano. I eat to a good yarding with ye, who the Amyabi do to a Piamido, Sierra, Piamido, social. Kunyi naik naik dua siaru wendah. Kalau gua air lumiu kunyi dek hama siaru di tauban dek bano, metu siaru ni ala siaru bano. Air metu siaru ni, nau itu mian ala lalu la siaru yoma. Air lu lalu la dek ngujiri ne siaru di sahu sahpi dek di sahu sahpi dek dua, ku sahu ma terus diwang lu dek berau wendah dek kau nasi. Mau naik jam ma, mau naik tanjat ala tipu jam lu rau. Dek ku pi dek soin di jom malan ni la yoma. Ibama, ni video ini cahaya ni mungkin lau si ini cahaya dah sangat jadi. No, ini lu bukan dia ada masih dia buat. No, aku kata le, mata yang sekarang ni lupa, tak kuku buat. No, lu dia lupa so ini le, ya di jawa tungtar lupa ni le, aw tungtar mana lu dia lupa ya. Nak esok abis dia gua dah siaru lembih dia, faya ni video dah, no sedasa abis dia, sedasa abis dia nampak macam abis ni. Dulu di ni dah aku tu seni macam tu aja, di kerjeng gua lakukan dia bu. Aja no jadi macam macam no dah aga. Oh, jenaruh juga di mana sih lawan ni dah le, lawan sini ni, macam tuh bolo, dan tempat ni tuh jahara po. Oh, jenaruh dua jiwa le hari ni, jenaruh di mana le, siapa tuh ni bo? Oh, luaran ni mana bo? No, sah sah ya, oh, biso ni bo, biso ni kaya jenaruh juga macam yang kau kau cuma sini, no, mungkin macam ni lawan apa? Aku ada siapa tuh ni, hari ni biso tu no, jenaruh wanda begini pelak bo, no. Eleven Media Group ni dah suruh ni ne, yaku lu keting aluragu ni seni time, luaramu belok begera suruh, yaku suruh sejeng yau kebi pelari. Eleven Media Group mi dah suye sejeng yau keting aluragu, si kata ni suah cinta luaran kere pengi degu, berita de, cah tuan yau pidi kata ni si bodoh, cakup tensa bilai parisin.